တန်ကိုရီးယားတင်းကတော့အင်ကွေးမှာဂိုပြတ်နိုင်ပွဲရရှိနိုင်ဖို့အတွက်အဓိကကစားသမားတွေဖြစ်တဲ့ဆွန်ဟောင်မင်း၊ကင်မင်ဂျီစတဲ့ကစားသမားတွေနဲ့ပွဲထွက်လာခဲ့သလိုမြန်မာတင်းကတော့ကမ္ဘာဖလားခြေစစ်ပွဲရဲ့အင်ကွေးပွဲစဉ်ဖြစ်ဆီးရီးယားတင်းကိုရန်ကုန်မြို့သူဝနာကွေးမှာလက်ခံရှင်းပြိုင်ကစားခဲ့ရပါတယ်မြန်မာတင်းဟာကမ္ဘာဖလားခြေစစ်ပွဲရဲ့အဖွဲ့ပွဲစဉ်နှစ်ပွ
စားသမားတွေကတော့အားလုံးကိုတော်လို့အော်စီမဲ့ရလက်ထွက်ပေါ်အောင်ကစားနိုင်ခဲ့ကြပါတယ်မြန်မာအသင်းဟာသူတို့ထက်အင်အားကြီးတဲ့ဆီးရီးယားအသင်းကိုရှင်ပြန်ကစားဖို့အတွက်ငါလက်တက်ပုံစံနဲ့ပွဲထွက်လာခဲ့ပြီးတော့ဆူမိုချော်ရဲ့သွင်းကိုနဲ့ပထမပိုင်းတစ်ပိုင်းလုံးဦးဆောင်ထားနိုင်ခဲ့ပေမဲ့ပွဲစားချိန်85မိနစ်မှာချစ်ပါကိုပြန်လဲခွင့်ပြုပေးလိုက်ရတဲ့အတွက်ပွဲပြီးဆုံးချိန်မှာမြန်မာအသင်းနဲ့ဆီးရီးယားအသင်းတို့ဟာတစ်ဖက်တစ်ကိုယ်စီနဲ့တရေရလက်သာထွက်ပေါ်ခဲ့ရပါတယ်2026ကမ္ဘာဖလားဒူတာဆင်ချေစပွဲရဲ့အခြားပွဲစဉ်ဖြစ်အာဆီယံဒေသတွေအသင်းတစ်သင်းဖြစ်တဲ့စင်ကာပူအသင်းဟာတရုတ်အသင်းကိုအင်ကွင်းမှာလက်ခံရှင်ပြိုင်ကစားခဲ့ပြီးတရေရလက်ထွက်ပေါ်နိုင်အောင်ဆွမ်းဆောင်နိုင်ခဲ့ပါတယ်။စင်ကာပူအသင်းနဲ့တရုတ်အသင်းတို့ဟာခြေစွမ်းကွာဟောင်းမှုပိုင်းကြီးမားတာကြောင့်ပွဲစားတွေကတရုတ်အသင်းကနေအကောင်းဆုံးဖိအားပေးကစားနိုင်ခဲ့ပြီးတိုက်စစ်မှုဝေလီရဲ့ဦးဆောင်ဂိုးတွေနဲ့တရုတ်အသင်းဦးဆောင်ထားနိုင်ခဲ့ပေမဲ့လက်ကျန်မိနစ်တွေမှာတော့စင်ကာပူအသင်းကအကောင်းဆုံးတံပြန်ကစားနိုင်ခဲ့ပြီးချေပါကိုနှကိုရရှိအောင်ပြန်လည်ဆွဲဆောင်နိုင်ခဲ့တာကြောင့်ပွဲပြီးဆုံးချိန်မှာတစ်ဖက်နှကိုစီနဲ့တေးရလက်သာထွက်ပေါ်ခဲ့ရပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ထိုင်းသင်းမြန်မာသင်းနဲ့စင်ကာပူသင်းတို့ရလက်တွေကောင်းခဲ့ကြတဲ့2026ကမ္ဘာဖလားဒုတိယဆင့်ချေစပွဲအကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။